နိုင်ဟိုလေးရတော့ကျွန်တော်တို့လည်းဒါရင်းနှီးမှုရအောင်တော့ကြိုးစားထားပါတယ်အားလုံးနဲ့နီးတူပါပဲကျွန်တော်တို့လည်းနီးတူအောင်ကြိုးစားထားပါတယ်နည်းနည်းမှားသွားခဲ့လေဒါချက်တဲ့မျက်စိနဲ့ပဲကြည့်ပေးနားလေးပေးပါနားလေးပေးပါတူတူမကြအောင်โอเคဒီနိုင်ကပတ်တက်ဖလစ်Nautilus โอเคဟုတ်ကဲ့ဒီဟာလေးကကိုထုံဘာနဲ့လောက်ထားရတယ်လေပတ်တက်ဖလစ် Nautilus ကဒါ80 carat ရွှေဖြူ80 carat ရွှေ18k sorry 80k ရွှေဖြူနဲ့အထူးပြုလုပ်ထားရဒါပြီးတော့သူကဒီနိုင်ထုတ်တဲ့ခုနှစ်ကမကြသေးဘူးသူကဒီကောင်ငယ်သေးတယ်2022ခုနှစ်ကမှထုတ်ထားတာနှစ်သားလေးပဲရှိသေးတယ်ဗျာကဲနှစ်သားလေးပဲသူရဲ့ experience ဘာဖြစ်မလဲဆိုတော့ကြည့်လိုက်ကြဆိုကဲအမသူရဲ့ဟိုတယ်ကိုဖွင့်မယ်နော်ရပြီလက်ကโอเคဟုတ်တယ်လိုက်တာကောင်းမယ်ထင်တယ်ဘာလို့လဲဟုတ်တယ်လက်အိတ်ကကြီးနေတာကဲရပြီစင်ဒရယ်လာနဲ့တူနေโอเคရကိုထုတ်သူက2022ကထုတ်ထား22ကထုတ်ထားနော်ငယ်ဆန်တဲ့ခန်းစားချက်မျိုးကိုအပြည့်ပြီးပါလေးနော်ပါလေးဟုတ်တယ်ပါလို့တော့လေးနဲ့ရိုးရှင်းတယ်ဟုတ်ကဲ့